ตนาดอนิ่2556ปีกอสาตะกะเร่1326ปีตรินญุลัพพิจอ6ปีปี2014ปีอุดุบาละ14ปีตนินทารีไดเดตาจีตะเวมยุเป็นเนดอยะชวีรองซาสิริดอจีนินโลกมารสิงพระญาติเวอตวิน တဝဲမြို့ဓမ္မမိတ်ဆွေများစုပေါင်းဆင်းခြင်းပါပြုလုပ်အပ်သည့်ဓမ္မသဘင်အခမ်းအနားနိုင်ဟောကြားအပ်သောလောကသားတို့အတွက်မြတ်ဗုဒ္ဓ၏ကျိုးပန်းချက်အပိုင်း50နှစ်တရားဒေသနာတော်ဒီကနေ့ညဓမ္မသဘင်ခန္ဓာကိုရှင်ဘုန်းတော်သခင်ရှင်တော်မြတ်ဖရာ၏မဟာကရုဏာဂုဏ်ကိုအာရုံပြုကာတိကျူးဖွဲ့စွာအပ်သော วนนาปนามอาทิตะกาถาโกยุสสุปูโซจินสันติญญะยะอองโยกัปปะโกติหิปิอัปปะเมยังกาลังกรณโตอดิโตกะราณิเขรังกะโดโลกะหิตายานาโทนะโมมากรุณิกัตตะตัตตะ โยนาโทวินิยะมะสวาตัตตะวาอิ ธรรมสีบาลุลาตองตะกုံปองคาทะဖြင့်นาถามีญาจิตสนอมยะพะยาติกัปปะโกติหิปิกะเรกะบาอะเยตั่วตินชาโดဖြင့်ตอนเลอัปเปเมยันยิตั่วไตตาพอพะเจงามะสวนไหนมาโด กาลังเลอะติญเฉยใต้นี่กบาศีจาโนกาลัพพะโลโลกหิตายะตัตตะโลกะอิอโจสีบาอโลงาอดิโตกะระณีองค์สาอัตถะฉิละเองกามิตรจีมาตมิตาเนตถาสนิสัญญีหุเจติทะเวงาตะอสุอลนแค่ยินโนมุโรโก กรณโตพยาพิยันจิตันจุกกอัตถุตโตมุยาติภิภิเขรันละเฉเมลุอะตะสงละยะณะลุงไสวันกรออิเปมัญญินโตกะโดบวะตานันจิ่งพะญาสวายอดโตมุกะยะชาลิภิมหากรุณีกะตะตะตะวะมะยินเวตากะตุตะนาฉิเกมากรุณาเส้นผิดโตมุโต
ตะตะนาตะตะวินยามยาสวาตัตตวาอิฉันนาสีปวนโลลาดองดากงบองคาทะภิญนาถามีญาทุศีโลญะพะยาอานะโมยุติเปียงเปาะมังโกลยอยิกะโรยุจุสิกโคจินทิอัตถุเวเวตุเซนสิมะตุยผิดปาสีตะติ Loka Dadu Dwe Yaburai Chubanje Abai Ngasen Nit Loka Dadi Gonyu Chanda Yabu Dwe Loka Ma Piyasin Kuram Yaji Puntum Pawang Lara Pshid Yaso Piyasin Kuram Yaji Ha Launo Buagali Loka Dadi အကျိုးစီးပွားကိုဆောင်ရွက်ခဲ့လို့လောကထစရိယလို့ခေါ်တဲ့အကျင့်ကိုကြိုးစားပန်းစားစဉ္ကြံကြိုးကိုအထောက်တော်မူခဲ့တယ်ဖျားဖြစ်တော်မူတဲ့အခါမှာလဲလောကသားတွေရဲ့အကျိုးစီးပွားကိုသာလဲတဆိုင်မမတ်ကိုရမြတ်တတော်ရှိသမျှကလပတ်လုံးအကျိုးစီးပွားကို ဆောင်ရွက်တော်မူခဲ့တာဖြစ်တယ်။သို့သောလောကမှာလောကသားတွေရဲ့အကျိုးစီးပွားအတွက်ဆောင်ရွက်တယ်ဆိုတဲ့အခါမှာဘယ်ပုံပဲနည်းဆောင်ရွက်တယ်လဲဖြစ်နိုင်တဲ့နည်းနဲ့မဖြစ်နိုင်တဲ့နည်းဆိုတာခွဲခြားသိဖို့လိုအပ်တယ်။ Kaunyu Chanda Pshipwaan Sevu Loka Jiye Jyoshi Vangu Sangye De Sure Kama Yaswabhyaha Bepung Sangye Thale Mishya Sina Dikniki Pada Vong Myom Yaswa Loka Ludhari Mimiro Yonjiya Kuwe Atabiro Nijaro Kukwe Athaya Lu Tammathare Pukureha Kukwe Athaya Apsi Shunji Thare Takushin Daiha Lokadariye Chugu Takeyo Songye Naitana Lu Sura Adinyane Sinsin Sinsabhiro Chiyame Chet Pshinayana Ne Pshinayana Mimiru Adinyangu Dongcha Biro Yongji Chenerin Pitama Mahofu Sinyin Tongda Sumshan Naimoga Poviro Yejire Purago Chinyo Lisa Jare Nyaburaya Dvita Vakam Yapshite Purabada Vien Turo Sini Nine Yasavyaga Loka Dari Dwe Chupa Ato De Sura Bepung Chupa Ato Thale တခြား၉ွယ်ရာအရှင်သခင်ကြီးတွေကရောလောကသားတွေအတွက်ဘယ်ပုံအကျိုးပြုတာလဲဆိုတာကိုနိုင်စင်လေ့လာသုံးသပ်ပြီးဆုံးဖြတ်ကြအောင်ဖြစ်တယ်။ယုံကြည်၉ွယ်တိုင်းကောင်းကျိုးချမ်းသာရနိုင်မှာတော့မဟုတ်ဘူး။အကျိုးအကြောင်းစီလျော်ညီညွတ်ပြီးဖြစ်နိုင်မှာကောင်းကျိုးချမ်းသာဆိုတာရနိုင်။ အဲ့တော့မြတ်စွာဘုရားကလောကသားတွေအတွက်ကောင်းကျိုးချမ်းသာရဖို့ကြိုးပမ်းတယ်ဆိုတာဘယ်ပုံကြိုးပမ်းတာလဲဖုန်ကြီးတို့သိဖို့လိုတယ်ဘယ်ပုံကြိုးပမ်းတာလဲလို့ဆိုရင်ဟိတေဘဝတ္တနေနာအာဟိတာစနိဝတ္တနေနာဟိတလို့ဆိုတဲ့အခြေအနေကောင်းတွေကိုဖြစ်ပေါ်စေတတ်တဲ့အရာတွေကိုတရားဝါရီရဲ့တဏ္ဍာမှာဖြစ်ပေါ်စေတာ အချင်းနေကောင်းနေကိုဖြစ်ပေါ်စေပြီးတော့ထိုအချင်းနေကောင်းနေကပေးလိုက်တဲ့ချမ်းသာကိုမှတရားဝါရီဟာရရှိနိုင်တယ်။တိုက်ရိုက်ကြီးချမ်းသာဒုက္ခကိုပေးအပ်နိုင်ဖို့ဆိုတာမဖြစ်နိုင်ဘူး။ဆိုပါစို့ဟိတနဲ့ဒုက္ခဟိတဆိုတာအကြောင်းတရား
dukkha karana hitan lo so de dai chanda dukkha ya bo twet a chang tia ri ko saung yet lut kan ya umma me pinyan tat chin ba lo ya siwa ausa tut tet chin ba lo ya ma le cham ma chin ba lo ya ma le so da loka ma let twet lo saung nai de pogo ri ti shi na le bi da phit de dai me Chana dukkha yajin palo are suragu miyasa vyaga adi ne nyonja soma rapshite. Toto loka dudari ha chana dukkha yajin na achive, yajin ne luri achive. Tarawari alumye tu nido sanda sura, dukkha kama chana lujare, dukkha patikula seragu yomonyare. Pedarwa, Penoka, Dave, Shipshi, Chana, Chene, Sierra, Chowde. Ero Chana, Cheno, Hari Luga Malelu, Sure, Checha Lucien, Quebja Chana, Wali. Ada diari, let the Kuna de Kuma do, Chana, on Lode, John diaria, the Kuna de Kuma doja. Chana, lay no look. Yusa biro loka inariga. Chana mugo ma bebe nao baima siye drin nitwara. Uma sabazo. Chana jenlo lode. Patamaro. Chana me ye yang liri po bong la dole. Nao song a song da jaro siye neve song da toha. Damyuresi. Chana jenlo ro loda ve. Dodo. Song that jar of Macauna, and she. Chana genu loaded come. Paul sound it a chain by Maro. Chana moon a way below the other little Timmy Mello. Song that jar of Chana duca yard on the sheet. Erajamu loga ludaria. Chana duca yabu low sound it so red the yama. Luema moody net. Amiran Chungyaya. To Lema Moody, Messiah. That's of Yaya, so Mari will Nayu Jahade, Mandaja. A noble saying, Chana labored ten beetle, good long like the Lotakua. Say it, Okane, song that. Chana labored no ten beetle, loaded Lotakua, say it, Okari, be needy. Dodo, now Banjaro. Kum yo manye dan chana dukha ya dwa. Pho sao ne kama amyu myu shi nai. Upama ne tin shao byo ame sui. Anon yada shi de acho yi li te kwe ma. Tau lai yada shi de anang ale mui chai. Yada ale kong. Ananga mui chai biro, yada kaune chu yi gli. Eri chu yi rema, sikli kata resu. Tao de boguha, sikpa resu ramadiu. Dodo, di chu yi liu, tao lai de kama. Chu ju e mui mui li soro, yada si lai ta. Dilu ten. Tao le biyo. Yala de Jose Jaro. A Satan net yoga with an hour, Bientan Kanzaya be now so and that by Songa. Oh, San Lo de Chinga Kaune. Now by Jaro Makong. The two Longani are Logama, Eddie Diamond. Chana lay no loom, Yoko be or Lopi Melu. A Sabramaro, Chana Billy Melu. ทีนี้ตอนนี้เราไปเจอเรื่องเสียดูกันเลยจงดีตัวนะเอ็งจะช่วยกันสั่งจ้าเราไปดูเรื่องส่วนโยกาวีรนาฬิกาพุ่งสุดเอกมาโยกาเย็ดดังจิมิทันนั้นมาขันยากินโยกาพุ่งสุดเอกช่วยช่วยเอ้ยมวยเรศีกลีกุมาบีเวเน่
เสกาจีကိုပေးမှဒီယောဂါပြောင်းမယ်เสกาจีကိုပေးပြီးတော့ယောဂါပြောင်းဖို့အတွက်ခိတ္တခဏခံရတဲ့ဒုက္ခလေးကိုအောင်ဤသီးခံပြီးတော့ခံပြီးเสกาจีကိုပေးလို့เสกาจีတောင်းရတဲ့ပုဂ္ဂိုလ်ရှုံမဲ့ပြီးတော့မနေမြူချပြီးတော့တောင်းရတယ်သို့တော့အဲ့ဒီနှစ်သက်ဖွယ်မကောင်းတဲ့เสกาจี ခန္ဓာကိုယ်ရဲ့ရောက်သွားတဲ့အခါတဖြည်းဖြည်းယောဂါကိုကျော်ပါတက်တာသွားပြီးနောက်ဆုံးမှာကျန်းမာသွားတယ်တောက်တဲ့အချိန်မှာမနစ်မြို့စရာဖြစ်တော်လဲဆင်းရဲဒုက္ခနဲ့ကြုံရတော်လဲတောက်ပြီးလို့ယောဂါပြောက်တဲ့အခါကျတော့ချမ်းသာဒုက္ခနဲ့တွေ့ရပြန်တယ်ပေါ့လောကမှာလဲကိုယ်ွယ်တဲ့ဘာသာတရားတွေဟာဒီပုံစံမျိုးတွေရှိတတ်တယ် ဒါကြောင့်မြတ်စွာဘုရားသခင်ကိုရောမြတ်ကဘုရားကိုယုံကြည်ကိုးကွယ်ကြတဲ့လောကသားတွေအတွက်ချမ်းသာဒုက္ခရဖို့ဘာလို့ရမလဲဟိတေပဝတ္တနေနအကျိုးစီးပွားတွေကိုဖြစ်ထွန်းစေတယ်အကျိုးစီးပွားတွေကိုဖြစ်ထွန်းစေတဲ့အခြေအနေကောင်းတွေဖြစ်ပေါ်အောင်လမ်းညွတ်မှုပြုတယ် အာဟိတာသနိဝတ္တနေနမကောင်းတဲ့အခြေအနေတွေကိုဖြစ်ပေါ်စေတဲ့အရာတွေကရှောင်ရှားတယ်ဆိုပါစို့အစိတ်ခတ်ထားတဲ့အဖြောရမကားကိုမတောက်နဲ့ဆေးကားကြီးကိုတောက်ရေရှည်ကောင်းလိမ့်မယ်လို့ဒီလိုတကယ်အကျိုးရှိမဲ့ဟာကိုမြတ်စွာဘုရားကရှောင်ရံနဲ့ဆောင်ရံဒီနှစ်ခုကိုခွဲခြားပြီးဆုံးမသွန်သင်ပေးတယ် ဘုရားရဲ့အဆုံးအမဆိုတာအကျဉ်းချုပ်အပြင်ပြောရမှာဆိုရင်ဆောင်ရမှာနဲ့ရှောင်ရမှာရှောင်ရမှာနဲ့ဆောင်ရမှာဒီနှစ်ခုတည်းဒါကြောင့်မို့ဘုရားမသားဝင်သူတော်စင်တွေဟာအသိဉာဏ်ရအောင်စီးပူးကြရတယ်အမှန်မြင်အောင်စီးပူးကြအမှန်မြင်တယ်ဆိုတာအလုံးကိုချုံမုံပြောမယ်ဆိုလို့ရှိရင်ဘာကိုမြင်တာလဲလို့မေးရင် မလုတ်တင်တာနဲ့လုတ်တင်တာကိုခွဲခြားသိဖို့မလုတ်တင်တာနဲ့လုတ်တင်တာခွဲခြားသိတဲ့အသိဉာဏ်ရဖို့အတွက်ဘုရားကိုကိုးကွယ်ကြ။မြတ်စွာဘုရားကတရားဟောတယ်ဆိုတာလဲမလုတ်တင်တာနဲ့လုတ်တင်တာခွဲခြားပြီးတော့ဟောတာ။မလုတ်တင်တာကိုရှောင်ရမယ်လုတ်တင်တာကိုလုတ်ဆောင်ရမယ်။မလုတ်တင်တာတွေမရှောင်ဘူးဆိုရင် မလုံးတင်တာတွေလုံးပြီးရင်ဆင်းရဲဒုက္ခနဲ့ကြုံရတယ်ထို့တူပဲလုံးတင်တာတွေကိုမလုံးဖဲနေလို့ရှင်လေဆင်းရဲဒုက္ခနဲ့ကြုံရပြန်တာအေးဒါကြောင့်မို့ဘုန်းကြီးတို့တွေရောမြတ်စွာဘုရားရဲ့အဆုံးအမကိုညံ့ညာကြီးနာကြပြီးညံ့ညာကြီးမှတ်သားထားဖရာရဲ့အဆုံးအမအတိုင်းလိုက်နာဖို့အဲ့ဒါလို့လိုက်နာနိုင်ဖို့အတွက် ဘုရားဘာသာတွေလိုက်နာခြင်းအောင်ဘုရားရဲ့အဆုံးအမရဖို့အတွက်နမတ္တိဘာအရေးကြီးလဲလို့ဆိုရင်မြတ်စွာဘုရားပေါ်မှာယုံကြည်မှုဆိုတဲ့သရာဒါအရေးကြီးလားယုံကြည်တယ်ဆိုတာအနန္တတကုတ်ကိုယုံတာမဟုတ်ဘူးမြတ်စွာဘုရားရဲ့အသိဉာဏ်ကိုယုံကြည်တာစာပေကျမ်းကမှာအတိလင်းဆိုထားတယ်တတ္တဟတိတထာဂတတ္တဘောဓေ မြတ်စွာဘုရားရဲ့အသိဉာဏ်ကိုယုံကြည်တာတကိုးကိုယုံကြည်တာမဟုတ်ဘူးအသိဉာဏ်ယုံကြည်သည့်အတွက်ကြောင့်ဘာဖြစ်လဲဒီလိုအသိဉာဏ်နဲ့ဆုံးမထားတဲ့အဆုံးအမဩဝါဒမလုံသိမ့်ဘူးရှောင်ရမယ်လို့ဟောပြောထားတဲ့ဟောပြောချက်လုံသိမ့်တယ်လို့လုံရမယ်လို့ဆုံးမထားတဲ့အဆုံးအမစကားအသိဉာဏ်ကိုယုံသောအဖြစ် မလုံးသိမှုဆိုတာကိုရှောင်မယ်လုံးသိတယ်ဆိုတာကိုလုံးမယ်ဆိုတဲ့ဒီလိုကောင်းကျိုးချမ်းသာကိုဖြစ်ပေါ်စေနိုင်တဲ့အခြေအနေမျိုးတွေဖြစ်ပေါ်လာအကယ်၍သာတကိုးကိုယုံကြည်မယ်ဆိုလို့ရှိရင်တကိုးတော်နဲ့မမဲ့အချိန်ကိုသာလေလူတွေဟာမျှော်လင့်ဆောင်စားနေမှာဖြစ်တယ်သို့တော်တကိုးနဲ့မနိုင်ဖို့ဆိုတာမျိုးက
ลกาจีมามาผิดနိုင်เนี่ยอย่าเว้ยโกตาตมิดองมีบามาหาปัญญาทัพเพชรอ๋องลงไม่ไปနိုင်มุอเชนนี่ก้องตะคู่ก็น่ะผันนี้ไปနိုင်เนี่ยปัญญาทัพเพชรอ๋องลงไม่ไปน่ะลงไปรู้อย่างโกตาตมิกูปัญญาทัพจีดิเพชรอ๋องลงไปมาบ่ตลอดมีบาลงไปနိုင်น่ะบาแลรู้สวย จองกองกองท้าไปมั้ยเสียกองกองท้าอ่ะมั้ยถ้ามีบะลงไหนเนี่ยไอ้ตาตะคุตาตมิโกไรก็จิตใจโจกอ้าทุบไปอาบะฤกุโจษาอ้าทุบมาตาเนี่ยปัญญาธรรมสรุปขึ้นมีบะเนี่ยเสรณาเนี่ยเปล่ามั้ยสรุปสิตาตมิโกปัญญาฤ ပိုက်ဆံနေပုံပေးတယ်လို့ပညာတွေပုံပေးခြင်းမယ်လို့ပေးလို့ရလားဆိုမြတ်အချိန်နေကောင်းတစ်ခုကဖြန်နိပေးရတယ်ထို့တူပဲမြတ်စွာဘုရားကလောကသားတွေအတွက်အကျိုးစီးပွားဖြစ်အောင်ကြိုးပမ်းအားထုတ်တဲ့နေရာမှာချမ်းသာဒုက္ခတွေကိုတိုက်ရိုက်ပုံပေးလို့ရလားမရဘူးဘာလို့ပေးရအချိန်နေကောင်းတွေကိုဖြစ်ပေါ်စေမဲ့အရာတွေကိုလောက်ကင်ကြဖို့ပဲတိုက်တွန်းပေး ချင်းနေစိုးတွေကိုဖြစ်ပေါ်စေတဲ့တရားတွေကရှောင်ဖို့ဆိုတာဟုတ်တယ်တိုက်တွန်းပေးတယ်အကောင်းတဲ့အစိုးအကြောင်းတဲ့အကျိုးခွဲခြားဟောပြောတယ်မလုံသင့်တာနဲ့လုံသင့်တာခွဲခြားဟောပြောတယ်ခွဲခြားဟောပြောတာကိုမြတ်စွာဘုရားသခင်ရဲ့အဆုံးမဟာခွဲခြားဟောပြောခြင်းဟာတရားတွေရဲ့အကျိုးကိုတည်ပိုးခြင်းပဲဖြစ်တယ် တဲ့ပိုးနိုင်တဲ့အတိုင်းတာတစ်ခုရတဲ့ပိုးခြင်းသာဖြစ်တယ်။ဒါကြောင့်မို့ဖျားဆူဆူမလွတ်တန်းဟောတဲ့တရားဆိုရင်မပြောဘူးလေ။တပ္ပပပတ္တအခရဏံမကောင်းတဲ့အလုပ်တွေမှန်သမျှမလုပ်ရဘူး၊ရှောင်ရမယ်။ကုသလတုပတ္တမရာအပြစ်ကင်းပြီးကောင်းကျိုးချမ်းသာပေးနိုင်တဲ့ကုသိုလ်မှန်သမျှမိမိတဏ္ဍာမှာပြည့်စုံစေရမယ်ဆိုတာဟာ ဟိတေဘဝတ္တနေနအာဟိတာသနိဝတ္တနေနအကျိုးမဲ့ကိုဖြစ်စေနိုင်တဲ့အကုသိုလ်တရားတွေကနောက်ဆုံးစေပြီးကောင်းကျိုးချမ်းသာကိုပေးနိုင်တဲ့ကုသိုလ်တရားတွေကိုယ်တဏ္ဍာမှာဖြစ်ပွားစေခြင်းဖြင့်တရားတွေရဲ့အကျိုးစီးပွားကိုဆောင်ရွက်ထားတာဖြစ်တယ်ပေါ့အဲ့တော့မြတ်စွာဘုရားရဲ့ဆုံးမတဲ့အပိုင်းကတစ်ပိုင်းမိမိတို့ကိုယ်တိုင်လောက်ကံရမယ့်အပိုင်းကတစ်ပိုင်းလို့ အပိုင်းကတပိုင်းလို့အပိုင်းနှစ်ပိုင်းခွဲခြားပြီးတော့မှတ်သားမြတ်စွာဘုရားကသွားခါတော်ပကဝတ္တာဓမ္မောလို့ဆိုတဲ့အတိုင်းမင်္ဂန်နဲ့တရားကိုဟောပြောပေးဖို့ဟာဘုရားရဲ့ကျေးဇူးတင်စရာကောင်းတဲ့တရားတွေပေါ်မှာအကျိုးပြုတာဖြစ်တယ်ဟောပြောဆုံးမှပေးခြင်းဟာမင်္ဂန်နဲ့လမ်းစဉ်ကိုချမှတ်ပေးခြင်းဟောပြောပေးခြင်းဟာ တော်ရရဲ့အကျိုးစီးပွားကိုအတိုင်းအတာတစ်ခုအထိဆောင်ရွက်ပေးခြင်းပဲဖြစ်တယ်။ဒီတဲ့ပို့လုံနိုင်သလားဆိုမလုံနိုင်ဘူး။မြတ်စွာဘုရားကိုယ်တိုင်ဟောထားတယ်။တုံမေဟိကိစ္ဆံကာတ္တပ။တုံမေဟိကိစ္ဆံကာတ္တပ။အခါတာရောတထာဂတ။ဒီနှုတ်ကိုယ်တိုင်ပဲကြိုးပမ်းအားထုတ်ရမှာဖြစ်တယ်။ဘုရားဆိုတာအကြောင်းနဲ့အကျိုးအကောင်းဆုံး လုံးတဲ့နာနဲ့မလုံးတဲ့နာခွဲခြားဟောတာခေါ်ပြောပေးမယ်ဒါလုံးတဲ့နဲ့ဒါမလုံးတဲ့ဘူးဒါလုံးရမယ်ဒါမလုံးအောင်ဒါကအပြစ်ရှိတယ်ဒါကအပြစ်မရှိဒီလိုခွဲခြားဟောကြားပေးခြင်းဟာမြတ်စွာဘုရားရဲ့ပြည့်ပြည့်စုံသောလုပ်ငန်းတစ်ခုဖြစ်ပြီလိုက်နာဆောင်ရွက်ရမယ့်ဟာတပိတာဝကတွေရဲ့အပိုင်းတောင်တစ်ခုဖြစ်နှစ်ဦးနှစ်ဝကုတ္တဝကိုခြေပြွန်ကြမှာကောင်းကျိုးချမ်းသာဆိုတာရ ဒါကအထူးဆန်းမဟုတ်ဘူးလေနေမကောင်းထိုင်မသာလို့ယောဂဝေဒနာဖြစ်လို့ရှိရင်ယောဂဖြစ်နေတဲ့ပုဂ္ဂိုလ်ပဲသွားတတ်တန်းတတ်ကျွမ်းနားလေတဲ့တမားတော်ကြီးတွေစီသွားတတ်ကျွမ်းနားလေတဲ့တမားတော်ကြီးတွေကဒီယောဂဘာကြောင့်ဖြစ်တယ်ဘယ်ဆေးတောင်းရမယ်ဆိုတာဆေးညွှန်လိုက်ဆေးညွှန်တာသူ့အလုပ် သူလုံးနိုင်တာအတိုင်းတာတခုတည်းလုံးလိုက်တယ်။
Yoga dega, save the food solution, yoga pyama mohu. Sitawaya maga, yoga de lo. Mangane si nyomuyaga, tamaro ye lo. E diniyama, tamaroga, si ma biro, nyonjala lo. Yoga dega, tamaro nyone, si sovi, tamla lo, doka yodora yo, machina mula lo, so, shit. Erajamu Tamaro ye daonga, manganet sego, nyo naiboa, da do ye, biwa. Lower me, longanaku. That's of the other king, Guru Yangale, to do we. Dwaka do demo, do hore de yaha, peroma, mayuena, mashibu, mandai horta. A mandai horta re de yada in laina, chendoya magaro, trawari ye da, roga daru jeji. A Payasurai Logama D Manganet Yago Hona in the Lalusro Loga Ludari Yonji Lu Gugu and Nijare Buguri Mamma Yeni Lanyon Muri Bulu Trawariha Loga Dariha Duru Yonji Gugu be Mayone Lodigo Los only Meso Yeno Doka Jijet Dream. Save my daughter, that Bobby Doka Yodonai. So was it? The Wari, that good dappy. Yaps of Yaya, go Jesu. The Goshen ye, Jesu. Pisa day, the Goshen ye, Buzore. Erilu Buzora, Payada King. Nago Buzore, Boguriha. To me, that touch a good dog, look in the look. Till you sat happy, Yonji de Poguria, the Rawari would not be. Through go away, I will puzzle set up your nature. The other king at Diame loop your tara, Taja. Eight that is the logo, low light day. Through Ninero. Kudu yare, kaune sure, siwe chene tatawe. Todo, teke a jubi lavi solution. Lokama, the bawa de yasura. Tu ye tumpia muha, go loaded loyane, tu nido tumpia mushi. Ego sure, petin na mechi. Go a sela illusion, sere na me tumpia. Chuju dada bjoin, chuju dada sura neve topia. Era lube, a go lube, reaction lukore, loka ye dwawa. Kuga tala de lu solution. Tumbiana re joa, ku teku yansha me have, tumbiana. Ku atakaya move, tumbiana mave. Kuga medea lo de soye, tu ye reaction amle, medea lo muneve, tumbiana. A go lube. A counselor, a solo be a counyare sura, locajima, pema, mashi. Dajamolo, mamma maga, lose homo, taito, nose or tare. Pada, a juwa dariha, if dama jamwe for ya, county. Mayune, a juwa dari boma, lina, chendo needed, buguriha. To the Bawa de Aye, reaction look at it, don't be a la muri, yavi swing. To Roderiha, say it to Kaga, Lujama, Mopu. Yes, of Yaga, so ma be de Kamarochi. Pia, so ma de ma. To mea, the good Diame, look yora to Kuma Mashibu. To mea, Osa, Koya may look yora to Kuma Mashibu. To the water, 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 Masidi Dreja, Buddha, Soma, Bibi Wawa, Laina, Nijare, Buguriha. Kanyu Chana, Yama, Sura, Dija Baupe. Pia Gurangale. Mayuin, Simu, Beroma, Mabebu.
ตระวารีเยอจุจุบันสังเวยได้คำมังกันเนี่ยหลานยองกูด่าเลยยศสอบยาสิบยาเอ๊ะด่าจะบอกพ่อยืดเรื่อยบูรณาบัตรเวนตุโรสินีพิชิตละยศสอบยาเยสมะได้ไล่ด่าจินตุยายศสอบยาก็เปล่าที่เอาเป็นเลนเดเลยลุสโลชิงาสมะเรสมะเวนพิชิ เมนูโกบายนี้เนี่ยสิ่งสิ่งสามปีมาเล็กขันยาลุสุราโกตัวเดนิมาฮอบิโอทาราชิมาเส้นสามเวเนลเล็กขันยาบุเส้นสามกูดุยพี่ยาดิลุสุลุยศสอบยากะเอ๋ลอบาสุราโกตานามาเมื่อพิเศษยาบุพี่ยามาพิเศษยาบุลุพี่ยพี่ยิ่งบาพี่ยมเลยลอบาโกจังบิโอ ปัญหาดีปัญหาจุลนาพิเมอะไรนาดานาจุลนาพิเมกามิดูเมซาสาราจุลนาพิเมลอบาเจ้าทุสัยดีจุลนมิลุสิทุสัยเจ้าพิบอลามิเสียเสียมูริเสียดูขาดเจ้ามูริพิลามิลุยศสอบยากะทีลูกจูเนจ้าเนกูกรันติอ๋อเสียงเส้นสามีอ๋อลอบาสุราฮะมาพิจิตรเนียเวทอดาสุราเลยมาพิจิตรเนียเว โมหะสุราเลยมาพิจิตรเนี่ยยาเวลุสกุกุไรติสินาเลยในนาโกยศสอบยาสมะอวาราปีเอรินีเนี่ยพอยืดเรื่อยโลกาดารีจูดยศสอบยาสอยดาดาพิจิตรฮิตดีปวดเนี่ยนะก่อนยุชนาโกยาสินายเนี่ยอภิเกณฑ์เนี่ยตัววัดยาดีกุตันนามาพิจิตรลุกท่าพิจิตรลุกเชื่อพิจิตรก่อนยุชนาดียามสวัสดิ์ สิว่าเอาสัตว์ตัวเด็กเช่นนี้ส่วนบาลูว่าเราจูซาร์เลยสิว่าพิจารณาเนี่ยนี่เลยสิว่าอีจันยังเป็นแม่ปู่กูรีเนี่ยแต่ไม่ยินนายบีรอเราเด็กจูซาร์เลยเรื่องมันเสียงเทิงเดินเนี่ยฮอร์สิว่าพิจารณาเดียร์เอรันดีกูคนเดียวเช่นฮิตาลูกคอร์เอรีฮิตาลูกไลน์นามาจูสิว่าอย่า เอ๊ะจำมาเอพิโซนี่เนี่ยสุดเป็นปกุริฮะประเดี๋ยวเรื่องสาสารีชาวเนี่ยจำมาเอาเนี่ยเสวัตรสะสาดเอาเดมีเวเร่บริเกชกันเล่าเดโอ้จำมาเอไลซาร์เร่สุราเร่ฮะจำมาโมเดฮิตาลีเว็บชุดเจนยาเอลูจเน่ปกุริกาเลยเสียงกองตมากองนี่ทันชิงกันเดสังกองปีกองนี่ก็พัดเด นายอยู่เลยมาด่าเลยลีลาเลยพัชูเลยโอ้ที่ได้สิปัญญาหาดูเด็ดแล้วตัวเจ้าเนี่ยตัวสิสาบิพัชูเจนลีลาเจนปัญญาสิบูเจนเสียกองตมากองท่านเชิงกันอยู่ไม่มีอันเจียหาฮิตาปัญญาดันละละก็ตุขาเพื่อเกิดสาบิพัชูเจนฮิตาเนี่ยตุขาจะเพื่อไปรอท่าน เจ้าเนี่ยก็สิบูอัตโตเชมเจนนั่นเลยจูสุระยานายเนลที่ลูสุระเอ๊ะได้จังบุยศสอบยาเย่สมมาบุนักขันมาตาจาริบุระบัดาเวนตุโรเซนิฮะยศสอบยาก็จูสีเดสุระเลิกบุมิมิกรุโกรัยเลิกมิบุจูมิสิบูชาวยาเมสุระบุมิมิโรโกรัยมาเลิกมิบุดาฮะบุระเย่สมมาบุเยจิสงเชพเชด โลกาดารูด้วยยาบูได้จูบันสองเย่หมู่เดียเอ็มดามาจิมาเลยยาสับยาเด็กเย่ตัดจ่อฮะคนเส้นชนิดจ่อลาลุคนเส้นคนนี้ดูชิเซรุไปยาวลาเด็กกันโลกาดารีด้วยเย่จีเด็กจูบันอัตโตเชติอยู่ปุบปุบีโรยาสับยาฮะ สองยี่ลูกกันนั่นเลยสุระมหาบริเนวันนั่นตัวกูชิเมสุนติดาเนี่ยพวกเราเนี่ยเราสองยี่ไปมีอันลูกสุยามะเชยไม่เลยมายาสับยาฮะลูกกันนั่นเลยด้วยยี่ดีจีมาจามูริวสองยี่เขตราชจูมิวอันนี้บ้ามาตองอาลูเนี่ยบ้าเวียนพิเดกิสกุตตองมายาสับยาตรินดาวนี่เลย
ကိစ္စကုတ်တောင်းနဲ့မြတ်စွာဘုရားရဲ့ဘဝအမ္တမဆက်ဆက်နေဒေဝတန်ကကြောက်တုံးလှင်ချပြီးမြတ်စွာဘုရားကိုတေချောင်းကျန်လာလဲပဲကိစ္စကုတ်တောင်းမှာပဲမြတ်စွာဘုရားဒီကိစ္စကုတ်တောင်းဆောင်ကတော့အကြောင်းလေးမှာသတင်းသုံးနေတဲ့အချိန်ယဟန်တန်ဃာတွေကိုမိမိထံမောက်သူရာဇဂျိုမြို့မှာရှိတဲ့ယဟန်တန်ဃာတွေအားလုံးကိုမိမိထံမောက် ซีเวซีပြီးတော့အရေးတကြီးကြီးပွားတုတ်တဲ့နိုင်တဲ့အကြောင်းတရားတွေကိုခေါ်ချဆုံးမပြီးတော့ခါမှာမြတ်စွာဘုရားဘာတွေကိုအများဆုံးဆုံးမတယ်လဲကိစ္စကုတ်တောင်ကနေထွက်ခွာပြီးတော့ရာဇဂျိုမြို့ကျွတ်တယ်ရာဇဂျိုမြို့ကနေပြီးတော့အမ္ဘလတ္ထိကာဆိုတဲ့ ဥယျာဉ်ဘက်ကိုကြွားသွားတယ်အဲ့ဒါလို့ကြွားလို့ရောက်တဲ့နေရာတိုင်းနေရာတိုင်းမှာမြတ်စွာဘုရားဘာဟောလို့ဆိုတီလဆိုတာဘယ်လိုအရေးပါတယ်တမာတိဆိုတာဘယ်လိုအရေးပါပညာဆိုတာဘယ်လိုအရေးပါလောကလူသားတွေကြီးပွားတုတ်တဲ့ချင်းကိုချင်းတီလဟာအရေးကြီးဆုံးပဲဖြစ်တယ်ကိုချင်းတီလမပါဘဲနဲ့ ជីវ័តတုတ်တဲ့တာဆိုတာမရှိနိုင်ဘူးဒါကြောင့်မို့ကိုချင်းတရားအကောင်းဆုံးဖြစ်အောင်စူးစမ်းအထောက်ဖို့ဆုံးမဩဝါဒဒီကနေ့ခင်မှာလည်းကြည့်လူပဲဖြစ်ဖြစ်ရှင်ပဲဖြစ်ဖြစ်ကိုချင်းတီလာသိအရေးကြီးကိုချင်းတီလာပြပြတဲ့ပုဂ္ဂိုလ်တယောက်ဟာជីវ័តတုတ်တဲ့နိုင်ဆိုတာမရှိဘူးအဲ့တော့ជីវ័តတုတ်တဲ့ဆိုတာဘာကိုပြောတာလဲဆိုတာကိုလည်းသဘောပေါက်ဖို့လိုတယ်လောကလူသားတွေက ငွေကြေးတနာတွေများများရရင်ជីវ័តတုတ်တဲ့လို့သတ်မှတ်တယ်မိတ်ဆွေတွေပေါ်များရင်လည်းငွေជីវ័តတုတ်တဲ့လို့မှတ်တယ်နော်အဲ့ဒီជីវ័តတုတ်တဲ့မှုတွေကပြောပါလောက်တဲ့ជីវ័តတုတ်တဲ့မှုမဟုတ်ဘူးတကယ်အရေးပါတဲ့ជីវ័តတုတ်တဲ့မှုဆိုတာဘာလဲအသိပညာជីវ័តတုတ်တဲ့လာမှာជីវ័តတုတ်တဲ့လို့ပြောတာဘဝခရီးကိုရှောင်လန်းတဲ့အခါအသိပညာဟာအရေးပါဆုံးပဲဖြစ်တယ် ဝေจิตနာဆိုတာအပေါ်ယံပဲစိဘအဥ္စာဆိုတာအပေါ်ယံပဲတကယ်အရေးကြီးဆုံးကတော့အသိပညာဘာဖြစ်လို့လဲဆိုရင်စဉ်းစားကြည့်လေဘလောက်ချမ်းသာချမ်းသာနောက်ဆုံးကြတော့ဘာလုပ်ခဲ့ရထားခဲ့ရတာတွေကြီးပဲလေဝေจิตနာဆိုတာမသေးခင်လေးတွင်ပဲနေစဉ်စားနေတဲ့ခါမှာလူတွေသေးသေးချာချာစဉ်းစားကြည့်တော့ တထေးဆိုတဲ့ပုံကိုယ်တွေတေချာစဉ်းစားကြည့်နေစဉ်ထမင်းကျွေးနေတာကိုနေစဉ်စားနေတဲ့ငွေကြေးကဘဏ်ထဲမှာထည့်ပြီးယင်းဒီမြုံနှံထားတဲ့ပိုက်ဆံကသို့မဟုတ်စိန်လက်စွပ်ကြီးတွေစိန်နှံတောင်းကြီးတွေစိန်ပရက်ကြီးတွေကထမင်းကျွေးနံလာလို့ဆိုမဟုတ်ဘူး pocket money လို့ခေါ်တယ်ပိုက်ဆံအိတ်ထဲရှိတဲ့ငွေလေးကထမင်းကျွေးနေတာ တော်တော်လူတွေဟာဘာနဲ့မှထက်ထားတဲ့ငွေကြီးသို့မဟုတ်မိဂန်တ္တာကြီးထဲမှာထက်ထားတာနဲ့အဲ့ဒါနဲ့ဟန်လာပြီဆိုပြီးတော့လူလုံနေကြတာကိုယ်ကိုနေစဉ်ကျွေးနေတဲ့ငွေကြီးလေးဟာကိုယ်အိတ်ထောင်ထဲမှာရှိတဲ့ငွေကြီးလေးသာဖြစ်တယ်ပေါ့အေးနောက်ဆုံးအချိန်ကျတော့ဘယ်နေရာမှာထားတဲ့ဥစ္စာတဏပဲဖြစ်စေအလုံးထားပြီးတော့သွားကြရတယ်ဆိုတဲ့အသိဉာဏ်ရှိဖို့လိုအပ်တယ်ပေါ့ ထားပြီးသွားရတယ်ယူသွားလို့ရတာတခုမှမရှိဘူးဒါဖြင့်စီးပွားဥစ္စာဆိုတာတခဏမျှတာဖြစ်တယ်ဆိုတဲ့အသိဉာဏ်မရှိဘူးဆိုရင်ဒါကြီးတွေကိုအဟုတ်လို့ဆွဲမဲ့တွေ့တာပြီးတော့ဒါတွေကိုအားကိုးတကြီးလှုပ်ထားလို့ရှင်နောက်ဆုံးအချိန်ကျတော့အကုန်လုံးထားပြီးသွားကြတာတွေအများကြီးပဲဟုတ်ကဘာမှာပဲဖြစ်ဖြစ်မြန်မာမှာပဲဖြစ်ဖြစ် ဥစ္စာတနာဆိုတာမရှားရဘူးမဟုတ်ရှားမြတ်စွာဘုရားကရှိလာတဲ့ဥစ္စာတနာကိုမှန်ကန်တဲ့နည်းနဲ့အသုံးချဖို့ခေါ်ထားတာရှိတယ်။ဘာလို့ကရထားတဲ့စီစဉ်ဥစ္စာတွေနဲ့ကိုချမ်းသာဖို့အသုံးပြုရမယ်။နံပါတ်၁ကိုချမ်းသာအောင်နေရမယ်။နံပါတ်၂ကိုယ့်ရဲ့မိဘတွေချမ်းသာအောင်ထားရမယ်။နံပါတ်၃ကိုမိသားစုချမ်းသာအောင်ထားရမယ်။နံပါတ်၄ကိုယ့်ရဲ့မိတ်ဆွေသင်္ဃာတွေကို ချမ်းသာအောင်ထား။နံပါတ်၅အလှူဒါနပြုလုပ်ရမယ်။
เอรินี้เนี่ยอต้องปิ่มมาตาเลยสิบวาองค์สาหาโกด้วยตําโมชีเลยหลุเผาะดิโลไม่ลุกแค่เว้เนี่ยสิบวาองค์สาโหมสาเยไม่ต้องเยดิโลท้าเมสรุษิบาผิดเลยตะนี้จ้ะเนาะอารมณ์นี่ท้าผิดแค่ไปแล้วตั้วมาเว้ผิดเลยอ๋อปหายะกัมมณีเยตุปหายะกัมมณียะท้าไปตั้วมา เอ๊ะถ้าจังหมดเตชะซึ้งซะจิงาเรากูนี้สิไผว่ากูจ้วยนี่ล่ะหาพ็อกเก็ตมันนี่เว้ยผิดเลยน้องขันนี่บ่ฮู้ตลอดดูดิหาพ็อกเก็ตมันนี่ด้วยต้องการสิล่ะรู้ไม่จริงไม่สิอูเพราะฉะนั้นไอ้เทมาสิได้งวยนี่เปี่ยวตัวแล้วว่าใต้ใส่ไม่ปูปูเนาะโหน้องขันท่าราดิเปี่ยวตัวมาสิใส่ปูเลย กูทำเองช่วยนี่ได้ด้วยสิ่งแบบนี้น้องขันด้วยนะสิ่งผู้ชายเอริสิ่งผู้นี้เสียดีฮะกูเปล่าจูบอยู่ทะเลสุรากูเส้นสามมีเช่นมาเส้นสามมีเล็กกูจูบอยู่นี่ละกูเลยเทสีเลยงวยเจียดานเลยกูจูบอยู่นี่ละกูตัวเนี่ยเนี่ยเชิงตรงไหนเดชาเสียสีสาไหนเดชั้นเอาเย็นสีไหนเดอ่ะตรงสวยดีเล่าไหนเด เอร่าก็ด้วยเลือดด้วยชนะตุกข์เอาไปนี่เลยลูกที่ลูกวิจิตรน่าสุราตั้งท่าบ่มองเห็นเนี่ยต้องเสียบุตรผิดเดชสุราต้องเสียเรื่องคำว่าสนิทจะต้องเสียเจ็บเช่นก้าวโยชนาเรื่องผิดปกติเลยที่ลูกสุราบอกเอออะไรลูกดีนี่สิเด็กปกุฮะกูอยากทำอะไรเป็นสิ่งกูสนิทจะต้องตัวบีวิจิตรน่าด้วย กูเช่นเดียวกับเจ้าคณะมิวริมลูกกูเช่นเดียวกับมูทันยศวิญญาณอิติปิติลังอิติปิตมารีอิติปิปัญญาสวิโรติลาจังตมารีจังปัญญาจังฉันนี่กูเช่นทัตทัตเนียยาวได้เนียยาวได้อเมียจีฮอบโยระดอกกาดารีจูสิยาสิจัง วิจิตรนั้นเนี่ยสายกุจินตีลาดัมโมชีเดลุที่เราสูบกุจินตีลาบ้าจังดัมโมชีเดลุไม่จริงเพราะดัมโมชีเดลุสุราอากุลุยาเลยดัมโบน้องสาวฉันมาอากุลุยาละวิจิตรนั้นมองกุจินตีลาดับเสร็จเส้นอาจิมาบาตีลาเว็บเชื่อ มิมิโกเรตลีดจะสั่งเทนเดนเศร้าเศร้าทาร์เรกูเช่นตีลาดีแต่แกอากูยังไม่เชื่อน้องสาวเชื่อยาวลาเด็กค่ะกูตีลาอูกูเซนยันไลต์ตาเลอามกัวราวุตมีเลอามกัวราวุเสียรีเลอามกัวราวุน้องสาวเชื่อยาวลาบี ปุ๊บว่าอากูรู้ไม่ยารู้สุดเลยใช่ไหมปุ๊บอากูว่ามันเลยสุดตีลาโกอากูกูตีลาเลยกูเป็นเส้นอะไรเดชใช่ไหมแบบนี้นะอ๋องั้นมาอากูเสียตีลาสิเอริใช่ไหมงั้นมาไปสันนิษฐานเดียวตอนตุยไล่เมย์สุรุษินเอริไปสันงั้นเท่ากับปีออกมาเดชะงั้นมาเส้นกัจจีสิเดชเลยเส้นเท่ามาปูดาตัวเมย์อีดอมมาโมฟู ตีลาสิเมกูเช่นตีลาเลี้ยวเปียนตุ้ยไล่ท่านอะไรแบบนี้เนี่ยพับเชื่อแล้วงาบามาเจ้าเสียมเลวงาสองเท่งลาเรกูเช่นตีลาเรียเส้นเส้นเจเจสิเส้นอะไรท่านเนี่ยเส้นเท่ามาจินูลาจินูลาเรียกว่าเส้นเท่ามาวันตาบุรีเดล่าวันตาเราปีดีริพิษปีดีพิษดอกกูเส้นนั่งนี่เอเชียนล่ะปัตตาดีสุราพิษ ปัตติพิลาเรียกมาเสียงกูโยฮะนิรุตัยลุนิดาทัยนาสีตัวเลยฉันอาสุรายาสีฉันอาดูขาเลยยาสิกลีติเนยมุยาบสิกลีติเนยมุยาไลท่านเนี่ยเดี๋ยวนี้มากันตีเดสุเลยจะทำบุญยังเลยยาโอ้ตีลายแต่โมหะเราจีดเลยเสนาจีเอริใช่มาอากูยามาตีลาเว เอริใช่มาเป็นสิ่งสัตว์ตัวบิดอ่ะอากูมีลูกสิ่งที่มาต้องการอิพิบิโอ
ဒါတွေကိုထားခဲ့ရမှာစိတ်ထဲမှာယူကျုံမရဖြစ်လာပြီဆိုလို့ရှင်ရှင်ထဲမှာပူစားပြီးတော့အဲ့ဒီပစ္စည်းကပဲကိုယ့်ကိုဒုက္ခပေးသွားမှာတဲ့ဒီလိုဆိုတာပေါ့နော်လောကကွဲပြားချမ်းသာတယ်ဒါကြောင့်မို့မြတ်စွာဘုရားကလောကသားတွေရဲ့အကျိုးစီးပွားကိုဆောင်ရွက်တဲ့အခါမှာတိလကိုလုံးညောင်းထိန်းသိမ်းဆောင်ရှောက်ဖို့တိလဟာအရေးပါတယ် တသီထင်ရှားရှိနေတဲ့အချိန်မှလည်းအရေးပါတယ်နောက်ဆုံးမှအသက်ငင်းနေတဲ့အချိန်မှလည်းအရေးပါတယ်နောက်ဘဝပြောင်းသွားတဲ့အခါမှလည်းပဲတီလဟာအရေးပါတယ်တီလကောင်းတဲ့ပုဂ္ဂိုလ်တွေဟာဘဝတစ်ခုဆုံးသက်သွားလို့နောက်ဘဝဆိုတာရလာရင်လည်းအသက်ရှိတယ်ကျန်းမာတယ်ဆိုတာတွေရရှိတယ်တီလပြတ်ပြားလာပြီဆိုရင်လူဘဝမရောက်ခင်ကပဲယောဂဝေဒနာတွေနဲ့ဖြစ်ပေါ်လာ အသက်တူတဲ့ဒုက္ခရောက်တယ်တချို့ဆိုရင်လူဘဝမှာလာဖို့တောင်မပြင်ရသေးဘူးเนาะလူဘဝဟာလူဘဝတော့ရောက်လာပါရဲ့မွေးလာတဲ့အခါဘာမွေးလာတော့အသက်ပါမလာတဲ့အမွေးမျိုးဖြစ်တယ်ဘာဖြစ်လို့လဲကိုချင်းတီလာမလုံခဲ့တာတွေပေါ့ပါဏာတိပါဒမလုံခဲ့ဘူးဆိုလို့ရှိရင်အသက်ဟာအမှန်တမ်းတူတတ် ຈັ່ງພັນပြီးတော့ဆင်းရဲဒုက္ခတွေနဲ့ကြုံတတ်ပြီလူဘဝအသက်ရှင်ရှင်ရောက်နေဖို့မပြောနဲ့လူဘဝနဲ့လောကကြီးကိုမြင်ဖို့တောင်မဖြစ်နိုင်ဘူးတချို့ကြကိုယ်ကိုယ်တိုင်ကမဖြစ်လာတာကတမျိုးကိုယ့်ရဲ့မိဘလုံးတဲ့ပုဂ္ဂိုလ်ကလက်မခံလို့အသက်ဆုံးသွားတာကတမျိုးနဲ့ခုခေတ်မှာဆိုလို့ရှင် လူဘဝရခြင်းနဲ့ဆိုတာတောင်မှပဲလူဘဝကိုလာခွင့်မပြုတဲ့မိဘတွေကပေါ်ထွန်းနေပြီလေလာခွင့်မပြုတော့အဲ့တော့လာခွင့်အပြုမခံရဘူးဆိုတာကကံဆိုးတာပဲပေါ့လာခွင့်ပြုခံတဲ့မိဘရဲ့ဝန်ထဲမှာရောက်သွားရင်တော့ကံကောင်းသေးတယ်လို့ပြောရအဲ့ဒီကံကောင်းတယ်လို့ဆိုတာတောင်မှပဲကိုချင်းသီလနဲ့ပြည့်စုံခဲ့တဲ့ပုဂ္ဂိုလ်မှစံမျက်မှန်မှာချမ်းချမ်းသာသာနဲ့လူပီပီသာသာဖြစ်လာတယ် အနုမမဟုတ်ဘူးဆိုလို့ရှိရင်ယောဂါနဲ့ကိုယ်ငါမပြည့်မစုံတဲ့လူဘဝရောက်လာပြီမိသားစုကိုဒုက္ခပေးနေတဲ့ပုဂ္ဂိုလ်မျိုးတွေဖြစ်လာတာဒီလောကမှာအများကြီးပဲပေါ့ဒါကြောင့်မို့မြတ်စွာဘုရားကလောကသားတို့အတွက်ကြိုးပမ်းအားထုတ်တဲ့အနေနဲ့အေးကိုချင်းသီလကိုပြည့်စုံအောင်ကြိုးစားအားထုတ်ကြဟိတဆိုတာ ကိုယ့်ရဲ့ချမ်းသာဒုက္ခကိုပေးနိုင်တာကိုချင်းသီလဖြစ်တယ်ကိုချင်းသီလဟာအရေးကြီးတယ်အေးကိုချင်းသီလရှိမှစိတ်တည်ငြိမ်မှုဆိုတာရတယ်သီလပရိဘာဝေတောတမာတိမဟာဖလောမဟာနိတံတောသီလကနေပြီသီလနဲ့ထုံမွမ်းထားတဲ့တမာတိကမှကြီးမားတဲ့အကျိုးကျေးဇူးကိုဖြစ်ပေါ်စေနိုင်တယ်ခန္ဓာက ကိုချင်းသီလကိုအခြေခံလိုက်တဲ့အခါစိတ်တည်ငြိမ်မှုတွေရတော့အဲ့ဒီစိတ်တည်ငြိမ်မှုဟာစိတ်မတည်မငြိမ်ဖြစ်နေတဲ့ပုဂ္ဂိုလ်တွေစိတ်တွေရောက်ရက်ခတ်ပြီးတော့စိတ်မငြိမ်မသက်ဖြစ်နေတဲ့ပုဂ္ဂိုလ်တွေရဲ့ဆင်းရဲဒုက္ခဘလောက်ကြီးမားလဲဆိုတာစဉ်းစားကြည့်ကိုချင်းသီလရှိပြီဆိုလို့ရှင်စိတ်တည်ငြိမ်မှုကိုရဒါကြောင့်မို့သီလပရိဘာဝီတောတမာတိမဟာဖလောမဟာနိတံတော ဘလောက်တရားအောင်အကျိုးရှိတော့ဆိုကိုချင်းသီလကိုအခြေခံလိုက်လို့ရလာတဲ့စိတ်တည်ငြိမ်မှုဟာနိဗ္ဗာန်ထီအောင်အကျိုးပြုသွားတယ်။မဲ့ဖို့ထီအောင်အကျိုးပြုသွားတယ်။သောတာပန်ဖြစ်သွားတယ်၊သဂရဟံဖြစ်သွားတယ်၊အနာဂံရဟန္တာထီအောင်ဖြစ်သွား။ဟောကောင်းကျိုးချမ်းသာ။အဲ့ဒီအစ်စ်မရောက်လည်းပဲကိုချင်းသီလရှိတဲ့ပုဂ္ဂိုလ်ရဲ့စိတ်ဓာတ်ဟာတည်ငြိမ်ပြီးတော့စိတ်နှလုံးအေးချမ်းစွာတည်တည
Tila sila visoin, tamadi di, chipolane. Tajau, tila priva vido tamadi, mahapalo, madi tanto. E de sendalayo, cojen tila silo, sita di, tinye musule, tamadi di, ya la visoin. Palo di le, tamadi gane vido, pianya chipolo. Tamahita da nyana, tamahido, jetavuda, sana di, patati. Sitinye mu shima, tamari shima, tatabuda, mangangu dide, tirusoga.
เออลောกะเยตบาวะอมังกันติผู้สอสิทธิ์ญญ์หมู่ตมาธิหาอเยจีเดลุสอสิทธิ์มญญ์มะแทผิดนี่เดปุคคุสิทธิ์มายောက်แยกขัดนี่เดปุคคุเตียวหาตบาวะโหอมังกันติผู้สอไม่ผิดไหนมูถ้าจังโหสิทธิ์ญญ์หมู่อะใต้อเยจีเดตมาหิโตยะถาพุทธังสานาติปัตตติตมาธิศีลาเดสิทธิ์ญญ์หมู่ยาลาเดปุคคุติอะผิดมันโหติเดเมียนเดลุสอ ตมาธิปริภาวิโตตมาธิปริภาวิตาปัญญามหาบาลามาลิตันตาตมาธิเนี่ยถมวันทาไล่แต่ปกโกเยตันนะมาอมังกันติเลยสุดะปัญญาหาอลองโกเจซุมยาล่ะตมาธิสีมาปัญญาสุดาဖြစ်တယ်ตมาธิไม่ရှိရင်ปัญญาสุดามันဖြစ်နိုင်ဘူးอมังกันติโหด้วยสิทธิ์ใหญ่ตက်นี่มาล่ะဖြစ်တယ် ดีใจเอเจมุสิบุโลอัดเดลุยะสวะพะยากะโลกะตาริเยอโจสิยาสิจองโจบังส่องแยกเตอะอณีเนี่ยนัมมัตติตีละสิยองโจซาตีละสิโลยะลาเตตมาธิโตบวาลาองโจซาสิทธิ์ติญญ์มุสุเรตมาธิยะลาโลရှင်ปัญญาผิดลาเลยเมดิโลโซราบ่เนาะเอริปัญญาผิดลามาปัญญาเยตัมโมหาบลောက်ที่อองสิโลซุ ปัญญาปริภาวิตังสิทธังอาตวะหิวิมุตติอนุปาทายะอาตวะหิวิมุตติปัญญาเนี่ยถ่มบ้นทันไล่ได้ปุคคุเยสิทธิ์หาอโสตยาฤาก็ล้มหยอดตัวနိုင်တယ်လို့ဘုန်းကြီးတို့ရဲ့တဏ္ဍာမှာဘုန်းကြီးတို့စိတ်တွေဟာပူလောင်နေကြတယ်ဆိုရင်တော့ကာရီနဲ့နေကြတယ်စိတ်တွေပူကြတယ်စိတ်အေးလက်အေးနေနိုင်တယ်ဆိုတာအမတမ်းမနေတဲ့အချိန်ပိုင်းလေးမှသာရှိတယ် စိတ်ပူလောင်မှုတွေနဲ့စိတ်ညင်သွားမှုတွေနဲ့ဒီလိုလုံးလက်ခတ်ပြီးတော့နေရတဲ့ဘဝမျိုးမှာစိတ်အေးချမ်းမှုကိုပေးနိုင်စိတ်ရဲ့အပူပန်တွေကနေလုံးဝလွတ်သွားဖို့ဆိုတာဘယ်သူနဲ့မှလုံနိုင်တာတော့လို့ဆိုလို့ရှိရင်ပညာနဲ့မှလွတ်မြောက်နိုင်တယ်ဒါကြောင့်မို့မြတ်စွာဘုရားကဒါစကြဝဠာမြို့မှာသတင်းသုံးနေတဲ့အချိန်မှာယဟန်တန်ဃာတွေကိုအချိန်ချင်းဟောတယ် ปัญญาปริภาวิตังสิทธังอนุปาทายะอาตวะหิวิมุตติปัญญาเนี่ยถ่มมั้นทันไล่มาดิสิทธิ์ကလေးဟာအဆိုးတွေကပူပန်မှုတွေကအညစ်အကြေးတွေကလုံးဝလွတ်မြောက်နိုင်တယ်လို့ရသော်ပြဒီလိုဟောတာလောကသားတွေရဲ့အကျိုးစီးပွားကိုဖြစ်ရဖြစ်ကြောင်းကြိုးပမ်းဆောင်ရွက်တော်မူတာဟာအရေးကြီးဆုံးဟာဒီတဲ့အရေးကြီးတာ အရေးကြီးဆုံးတရားတွေတိလသမာဓိပညာဒီတိလသမာဓိပညာတဲ့ပို့ပြီးတော့အရေးကြီးတယ်ဆိုတာမရှိဘူးတဲ့ဒီတိလသမာဓိပညာဟာဒီဘဝမှာလဲချမ်းသာဒုက္ခကိုပေးနိုင်တယ်နောက်ဘဝမှာလဲချမ်းသာဒုက္ခကိုပေးနိုင်ကိုယ်တိုင်မိမိတို့တဏ္ဍာမှာရအောင်လုပ်ရမယ်တဘာဝတရားမျိုးတွေဒါဖြစ်တယ်မြတ်စွာဘုရားဒီလိုဆုံးမတာအဲ့တော့ ဘုရားဘာသာဝင်သူတော်စင်နေအနေနဲ့ဘုရားဆုံးမတော်ယုံကြည်ကိုးွယ်ကြတဲ့ပုဂ္ဂိုလ်တွေပြီးပြီမြတ်စွာဘုရားရဲ့အသိဉာဏ်ကိုယုံကြည်ကြတဲ့ပုဂ္ဂိုလ်တွေအားလျော်စွာတို့နေစဉ်ဘဝမှာစာဝတ်နေလုပ်တဲ့အလုပ်တွေအပြင်အရေးတကြီးထိုးအတွက်အလုပ်လုပ်ရမှာပါလဲနံပါတ် 1 နံပါတ်3ကစိတ်တည်ငြိမ်မှုဆိုတဲ့တမာရီရလာပြီတဲ့နောက်ထိုတမာရီကိုအခြေခံပြီးတော့ဖြစ်ပေါ်လာတဲ့ပညာတဲ့အဲ့ဒီပညာမှတို့ရဲ့စိတ်ကလေးတွေကပူပန်မှုတွေအားလုံးဟာလွတ်မြောက်သွားမှာဖြစ်တယ်လို့မြတ်စွာဘုရားကတကယ့်ကိုအနှစ်သာရပိုင်းအရေးပါတဲ့အပိုင်းယဟန္တာငါတွေကိုအချိန်ပေါင်းမြောက်များစွာကေစကုတ်တောင်ပါလည်းပဲဒါကိုပဲဟောတယ်ရာဇဂျူမြို့ရောက်တော့လေဒါကိုပဲဟောတယ် ราชจุမျိုးကနေပြီးတော့ခရီးထွက်တော့အမ္ပလတ္ထိကဆိုတဲ့ဥယျာဉ်ကြီးထဲမှာရောက်သွားတော့အမ္ပလတ္ထိကဥယျာဉ်ထဲမှာဆောက်လုပ်ထားတဲ့နတ်မင်းနေစံစားရဖြစ်တဲ့ရာဇာကာရကဆိုတဲ့မင်းကောအဆောင်ကြီးပေါ်မှာလည်းပဲဒီတရားကိုပဲဆက်တိုက်ဟောတော်မူဒါလောကသားတွေအတွက်အရေးတကြီးအကြီးအရေးအပါဆုံးအဖြစ်ဘုရားဘာသာဝင်သူတော်စင်တို့အတွက်
ဘဝမှာအရေးပါဆုံးဟာတိလသမာဓိပညာသာလင်ဖြစ်တယ်။နောက်ဆုံးပညာနဲ့မှဆည့်ရပူပန်မှုတွေအလုံးကလွတ်မြောက်နိုင်တယ်လို့ဒီလိုအချိန်ကြီးထပ်ထပ်ဟောကြားဆုံးမခြင်းဖြင့်လောကဓာတ်တွေရဲ့အတွက်နောက်ဆုံးကျိုးပန်းချက်အနေနဲ့မြတ်စွာဘုရားဟောကြားဆုံးမတော်မူခဲ့တာဖြစ်ပါတယ်။ဒါကြောင့်တရားချစ်ခင်သူတော်ရှင်ပြိဿဘောင်တို့မြတ်ဗုဒ္ဓရဲ့ဆုံးမကိုယုံကြည်အားကိုးကြတဲ့ မြတ်နိုးကြတဲ့ဘုရားဘာသာဝင်သူတော်ရှင်များဖြစ်သည့်အားလျော်စွာမိမိတို့နေစဉ်ဘဝမှာစာဝတ်နေရေးဆိုတာတွေနဲ့အချိန်မကုန်ပဲနဲ့မိမိတို့မှာတန်ဖိုးအရှိဆုံးလှုပ်တင်တာတွေဘာတွေလဲဆိုတာကိုခုမြတ်စွာဘုရားဆုံးမတဲ့ဟိတလို့ခေါ်တယ်ကိုယ်ကြိုးစီးပွားတွေကိုဖြစ်ထွန်းစေနိုင်တဲ့ကိုကျင့်သီလကောင်းအောင်ကြိုးစားအထောက်ကြဖို့ကိုကျင့်သီလကိုခြေခံပြီးစိတ်တည်ငြိမ်မှုရအောင်ကြိုးစားကြဖို့ စိတ်တည်ငြိမ်မှုရတာကိုအကြောင်းပြုပြီးတော့အမှန်ကန်သိတဲ့အသိပညာရအောင်ကြိုးစားကြဖို့အမှန်ကန်သိတဲ့အသိပညာရမှသာလဲစိတ်ရဲ့အငြိအကျေးတွေစိတ်ရဲ့ပူလောင်မှုတွေကနေပြီးတော့လုံးဝလွတ်မြောက်မှဖြစ်တယ်ဆိုတာကိုသဘောကျပြီးမြတ်စွာဘုရားရဲ့အဆုံးအမတိုင်းလိုက်နာကျင့်သုံးနိုင်ကြပါစေကုန်သတည်း Thank you.